ကျေးဇူးကြောင်းပြစရာခင်ဗျာ Congratulations ညစိတ်လို့ရှားတယ်ဝမ်းလန်းဝမ်းသာတယ်ကစားစူးစမ်းမှုတွေအရာထင်ခဲ့လို့ထင်ပါတယ်နောက်ပြီးတော့ကစားကြောက်တင်မဟုတ်ဘဲနဲ့ကစားအပင်းနေတဲ့ဒါကစားတင်စရာမြင်စရာကြားစရာအားလုံးရဲ့နောက်ပြီးကစားရဲ့ဖေနဲ့မမေရဲ့နောက်ပြီးအဖိုးဖွားဦးလေးတော်အားလုံးချစ်သူရှင်အားလုံးအတွက်ကစားဒီ crown ကိုရယူခဲ့တာပါရှင် Miss War is not just about carrying a crown. It's about carrying a responsibility. နိုင်ဘက်မှာတော့ကစား grade 10မှာပညာသင်ကြားနေပါတယ်နောက်နေ့ကျောင်းပြန်ဖွင့်တော့ကစား grade 11တက်ရတော့မှာပါ သူဆရာဝန်လည်းဖြစ်ရှင်တယ်ပေါ့နော်အဲ့လိုဆိုတော့ဒီဆရာတွေရဲ့နီးပေးလမ်းညွှန်မှုတွေနဲ့အတူတူသူရဲ့ဒီပညာရေးဘက်ကောအလှမဲ့ဘက်ကောပေါ့နော်ဒီ balance ချအောင်ညှိပြီးတော့မှဒီအဖြစ်ဖြစ်နဲ့ guideline ပေးတော့ပါမယ်ရှင် You Miss World မြန်မာ2025တော့လက်ခုပ်တဲ့အကျေးဇူးကြောင်းပြစရာခင်ဗျာ Congratulations ညစိတ်လို့ရှားတယ်ဝမ်းလန်းဝမ်းသာတယ်ကစားစူးစမ်းမှုတွေအရာထင်ခဲ့လို့ထင်ပါတယ်နောက်ပြီးတော့ကစားကြောက်တင်မဟုတ်ဘဲနဲ့ကစားအပင်းနေတဲ့ဒါကစားတင်စရာမြင်စရာကြားစရာအားလုံးရဲ့နောက်ပြီးကစားရဲ့ဖေနဲ့မမေရဲ့နောက်ပြီးအဖိုးဖွားဦးလေးတော်အားလုံးချစ်သူရှင်အားလုံးအတွက်ကစားဒီ crown ကိုရယူခဲ့တာပါရှင် Miss War